ကျေးလက်နေပြည်သူတွေမှာလူခွင့်ရေးချိုးဖောက်ခံရမှုတွေနဲ့လူခွင့်ရေးဆိုင်ရာအသိပညာအားနည်းမှုတွေရှိနေတော့မဲ့ဖြစ်တယ်လို့ Equality မြန်မာကပြောဆိုလိုက်ပါတယ်။ဤမမမွန်သတင်းပေးပို့ထားပါတယ်ခင်ဗျာ။လူခွင့်ရေးဆိုင်ရာအသိပညာတင်နန်းတွေပို့ချပေးနေတဲ့ Equality မြန်မာအဖွဲ့အနေနဲ့ AR တိုင်းဒေသကြီးဟင်္သာရမြို့နယ်မှာတင်နန်းပို့ချနေခုလို့ပြောကြားလိုက်တာပါ။ဒေသတွေမှာရှိနေတဲ့လူတွေကလူခွင့်ရေးဆိုတာဘာလဲဆိုတဲ့အားလုံးမသိသေးတဲ့အခြေအနေမျိုးတွေရှိနေတယ်။ဆိုတော့ဒီမှာကျွန်တော်တို့ကဒေသရဲ့ဒေသခံတွေရဲ့အဓိကအခြေခံပေါ့နော်အခြေခံလူခွင့်ရေးတင်နန်းလူခွင့်ရေးဆိုတာဘာလဲဆိုတဲ့အားတွေသူတို့သိရှိသွားတယ်။တစ်ဆက်တည်းမှာပဲကျွန်တော်တို့လူခွင့်ရေးချိုးဖောက်မှုတွေကဘယ်လိုပုံစံနေလဲဆိုတာလည်းသူတို့နားလည်သွားတယ်။တစ်ဆက်တည်းမှာနောက်ထပ်တိုင်ကြားနိုင်တဲ့အခြေအနေတွေတိုင်ကြားနိုင်တဲ့ဆက်သွယ်ဆောင်ရွက်မှုတွေကိုသူတို့အနေနဲ့ရရှိခဲ့တယ်ဆိုတဲ့ feedback တွေကျွန်တော်တို့ကတော့ဒီတင်နန်းတွေကတစ်ဆင့်ပြန်ရတယ်ပေါ့နော်။မနက်ငယ်တွင်ကပြည်သူတွေအနေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုသိရှိနားလည်ပြီးလူခွင့်ရေးအတွက်တိုက်ပွဲဝင်နိုင်ဖို့တိုင်ကြားနည်းစနစ်တွေကိုနားလည်ဖို့အတွက်အခုလိုတင်နန်းတွေပို့ချပေးနေတာဖြစ်တယ်လို့ဆိုပါတယ်။တမားတယောက်ဖြစ်ပြီးတော့လူခွင့်ရေးအခြေပေါ်ချက်လက်တွေကိုမှမသိရင်တဒီမှန်နဲ့လူခွင့်ရေးတမားပေါ်ဖြစ်လာနိုင်တာအကြောင်းရှိတယ်။ဒါကြောင့်ဒီမှန်နဲ့လူခွင့်ရေးတမားတွေဖြစ်လာမှုအတွက်လူခွင့်ရေးယုံကြည်ချက်တွေလူခွင့်ရေးအိမ်ဆောင်သဘောတရားတွေခက်ခဲနာသိမှလာဖြစ်နေဖြစ်တဲ့အတွက်ဒီလိုတင်နန်းမျိုးကိုကျွန်တော်တို့ဒုတိယအကြိမ်ပေါ့နော်။ Equality မြန်မာရဲ့ကျွန်တော်တို့မြန်မာနိုင်ငံလူခွင့်ရေးကော်မတီဖြစ်နေပြီးတော့အဖွဲ့ရထူပေါင်းမှုကဒုတိယအကြိမ်ဖြစ်နေဖြစ်ပါတယ်။ဒီတင်နန်းကို AR တိုင်းဒေသကြီးဟင်္သာရမြို့နယ်မှာမက်လာ9ရက်နေ့ကနေ17ရက်နေ့ထိပြုလုပ်သွားမှာဖြစ်ပြီး Equality မြန်မာနဲ့ဟင်္သာမျိုးနယ်အတွင်းကလူခွင့်ရေးတက်ကြွလှူရှားသူတွေပူးပေါင်းပြုလုပ်ခဲ့ကြတာပါ။ကျွန်မအီမမမော်မှာ